ောင်တွေ့ဘူးတဲ့ဟိုကမင်းကလေးနီးပြမှာတွေ့ဘူးတဲ့ဘယ်လိုလဲသူကဆရာဒီကနီးပြပဲလားငင်းရဲ့လေးတော့စင်ပြီးသားတော့တူကေ5630ရှင်အမျိုးသမီးရှိကွာတွေ့ပြီးရစင်ပြီးသားလေမသိရှိနိုင်ငံသားမှာဟုတ်ဘူးလေအတင်းကစင်ပြီးသားလေစစ်စစ်မရှိတော့မပေးတာမလားအတင်းရဲ့ဒီမှာဟိုဥစားဟွားဝေရလူတွေဘောလုံးလာကန်လေးလားအရင်တော့ဟွားဝေဟွားဝေရလူတွေလေဩဖုန်းဘာဖြစ်လဲဆိုကျမအရင်တော့ဟွားဝေကုမ္ပဏီမှာအလုပ်လုပ်တယ်အလုပ်လုပ်တော့အိရှာကုန်အိရှာဒီပါတ်မန့်မှာလုပ်တာဘာလုပ်ပေးရလဲဆိုဦးလို့စီကိုဘာလဲဆိုလာစင်ကြီးလာတွင်းရတယ်ဘူကြီးတယောက်စီမှာလာစင်ကြီးအမြဲလာတွင်းရတယ်ဒီမှာကွင်းကစားဖို့အတွက်စနေတနင်္ဂနွေဆိုသူတို့ကွင်းငှားရလေအဲအခုကွာဒီမှာနေရဒီမှာတောင်ဝင်ကြောင်းများဒီနေ့တိုင်းတွေ့လာတယ်နေ့တိုင်းလာရောက်နေကျမရောက်ွက်ပတ်နေတာဘောက်ထော်တွေပတ်တယ်ရောဒီပတ်တွေပတ်အကုန်ပတ်ပြီးရောက်တယ်အဲ့လိုနည်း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 ချင်းရောက်အကိုကအခုဆိုရင်ဒီနေ့နှစ်ဘူးမြောက်ရောက်လာတာကျမဂုံးမစ်တစ်ဘူးရောက်ခဲ့ပြီအဲ့လိုဒါမဲ့ကောင်းလေးရကြတော့ဟိုဆောက်လို့ရေးတမမှာလုံနေရဲ့ site မှာဆိုတော့အမားတဲ့ပတ်ဆောင်ရောတဲ့ညနေဒါမှမဟုတ်လို့ရှင်နောက်နေ့မှလာယူတဲ့အဲ့ဒါဆိုတော့ကျွန်မနောက်နေ့မှပဲသွားယူလိုက်တော့မယ်အဲ့လိုလေထားခဲ့ပေးလိုက်တယ်အေးအဲ့လိုတော့မလုပ်ပါနဲ့အကိုရဲ့ကျွန်မမဟုတ်တရက်နှစ်ရက်ဆိုဆိုင်းတယ်ဒါပေမဲ့တချို့တွေကြောက်လေအရန်တင်ဟုတ်တယ်အဲ့လိုမျိုးပေးတယ်ပလခတလေးကြောင့်အကျွေးနှုတ်မရှိဘူးဟိုတနေ့ရဆိုရင် 8,300 နဲ့ရောင်းတယ်အဲ့ဒါကို300ထားခဲ့လိုက်တယ်နောက်မှယူတယ်နောက်တစ်ခါမှလာတစ်ခါတည်းပေါင်းပေးမယ်တဲ့ရတယ်လို့အဲ့လိုပဲလောရတာပေါ့အကိုရဲ့ဟုတ်တယ်မဟုတ်ဘူးလားမိဖြစ်သွားပါဘူးနောက်ဝယ်လို့ရှိရင်လည်းဆက်ပေးမယ်ဖုန်းနံပါတ်ပြောပေးပေးခဲ့ဖုန်းနံပါတ်ရှိရဲ့ဆဲမှာဘောလုံးကြီးကြီးဝယ်ကြရည်ဒီသူတို့အပြင်မှာစူပါမားကတ်တွေမှာဝယ်မှာပေါ့ဦးရဲ့ဟုတ်တော့ကဟိုးပါပေါ့အတိအကျဆိုမှဝယ်မှာဝယ်မှာပေါ့အားပေးအောင်အဲ့ဆိုရင် ring light လေးကျွန်တော်3 9 8 9 8 4